တော့တုံးကြောင်ရှိရဒီမှာဦးဝင်ဦးရဲ့ဦးကိုရန်လေးရဲ့ပြီးတော့ဦးနေကိုရှာညွန်မင်းလေးမင်းတို့ဒီเจ้าပုံမလာပါနဲ့ဘယ်နှခါပြောရမလဲเจ้าစီကဲကိုလိုက်လာတာမင်းတို့อ่ะเจ้าဆိုတာမင်းတို့အတန်းပြင်းကြတကူနဲ့သင်ဖို့မဟုတ်ဘူးကစိတ်သက်စီကံတင်းကြအတော်လုံးဒီเจ้าကပေးနေတာကเจ้าစီကဲကိုမလိုက်လာတဲ့เจ้าသားတွေကိုစုံတန်းတဲ့เจ้าသားပြည့်သတ်မှတ်တယ်ဒီကိစ္စမှာမင်းတို့ပြည့်ရှိလားပြည့်မရှိဘူးလားအာတတိချားတဲ့ဆရာညွန်မင်းလင်ရဲ့ကျောင်းဆရာနေပြီးတော့သူ့ရဲ့တပည့်တွေကိုဖုန်းယူလာလို့ဆူတဲ့ဟာလေကျွန်တော်လုပ်ပြခဲ့ပါတယ်ဒိုင်နေရာလည်းအဲသဘောကျမယ်လို့ထင်ပါတယ်အာကျွန်တော်ပထမဦးဆုံးကျွန်တော်ရဲ့ဆူယွန်နံပါတ်လေးမိတ်ဆက်ပေးခြင်းပါတယ်ကျွန်တော်ရဲ့ဆူယွန်နံပါတ်လေးကတော့16ပါခင်ဗျာကျွန်တော်ရဲ့အမည်အရင်းကတော့သူရဦးပါကျွန်တော်ကနုပညာနာမည်ကတော့သူတောက်ဦးပါခင်ဗျာဒီနေ့မှာတော့ကျွန်တော်အကောင်းဆုံးကျွန်တော်လုံနိုင်တဲ့လောက်ကျွန်တော်တန်းအဆုံးချပြခဲ့တယ်ဒီနေ့လုပ်ခဲ့တဲ့ performance ဆိုရင်တော့အာတတိချားတဲ့ဆရာညွန်မင်းလင်ရဲ့ကျောင်းဆရာနေပြီးတော့သူ့ရဲ့တပည့်တွေကိုဖုန်းယူလာလို့ဆူတဲ့ဟာလေကျွန်တော်လုပ်ပြခဲ့ပါတယ်ဒိုင်နေရာလည်းအဲတဘောကြမယ်လို့ထင်ပါလေ။လက်ရှိမှာအဲဒီဒတိချားတွေကတော်တော်ပေါက်နေတယ်။ဒတိချားတော်တော်ပေါက်နေတယ်ဆိုတော့အဲ့အနေနဲ့ဆရာညွန်မင်းလေးရဲ့အမှုကွာကျွန်တော်ကြိုက်တယ်တဲ့။သူအဲ့ထဲမှာလေဟေးဟေးအဲ့လိုပြောအဲ့လိုမှုလေကျွန်တော်တဘောကြအဲ့လိုဆိုပြက်អော်ပလိုက်တယ်မှာ။ကျွန်တော်ကိုညွန်မင်းလေးနဲ့တခါမှတော့မဆုံဘူး။တမတခါဆုံဘူးတယ်ကျွန်တော်တော့မသိဘူး။ကျွန်တော်တော့သူပြိတ္တအနေနဲ့တည်တာပါ။ကက်စတရောဝင်ဘူး။ဒတိချားမှာတော့လာရှော့ဖို့လုပ်လိုက်သေးတယ်။ဖောင်ပိတ်သွားလို့ကျွန်တော်ကဘိတ်ကလာတာဆိုတော့အာနောက်ကြောက်ရယ်ခီးရယ်အဲ့လိုဖြစ်သွားတယ်ကျွန်တော်တယောက်တည်းတက်လာရတယ်ဆိုတော့လေအခက်ခဲတွေတော့ရှိရအောင်အဲ့တော့၃ယောက်ရှိရဒီမှာဦးဝင်ဦးရယ်ဦးကိုရန်လေးရယ်ပြီးတော့ဦးနေကိုရှာညွန်မင်းလေးရယ်အဲ့ဦးဝင်ဦးစတိုင်တော့လောက်ယူတာတော့မဟုတ်ဘူးကျွန်တော်လေအစစအချင်းပြောရလို့ရှိရင်အစတော့ဦးဝင်ဦးနဲ့တွေ့ဆိုဦးဝင်ဦးဆိုတာဘယ်သူမှမသိဘူးဘာလို့ဆိုတော့ကျွန်တော်ခက်လည်းမဟုတ်ဘူးလေနော်ကျွန်တော်ကိုရန်လေးတော့ကျွန်တော်မြည်တယ်လေကိုရန်လေးခက်တော့မြည်တယ်ဦးဝင်ဦးဆိုတော့ဦးဝင်ဘယ်သူလည်းမသိဘူးအဲ့ဖေးမောရှိအောင်အေးတူသားပဲလို့ငါယုံတယ်ရာဇုန်နဲ့တခုလည်းကြာခဲ့ပြီလေနော်ကိုရန်လေးတို့ခက်တော့ကျွန်တော်မြည်ခဲ့တယ်လေဦးကျတော့ကန်တော်မင်းသားကြီးဖြစ်ပါပြီလေဒါပေမဲ့နာမည်တော့သိတယ်ဦးဦးဆရာဘယ်သူမှမသိဒါပေမဲ့အခုတော့တေချာသိသွားပါပြီခင်ဗျာအဲဟုတ်တယ်ဝေဖန်တာတော့အများကြီးရှိတယ်ဟုတ်ဒီတိုင်းကြည့်တော့သိရမှာလားပြင်မာတော့တူတယ်လို့ပြောကြတာပဲကျွန်တော်တူလားတူလားလို့မသိဘူးဒါပေမဲ့တူတယ်လို့ပြောတာလည်းကျွန်တော်ဝမ်းသာပါတယ်အဲ့လိုမျိုးဦးဦးနဲ့တူတယ်လို့ပြောတဲ့အတွက်ကျွန်တော်ဦးဦးရဲ့စကားလေးကျွန်တော်ရှာကြည့်တယ်ဟောလေပြာရင်မိုင်းကမှုမှုအဲ့လေအဲ့လေတော့သဘောကျအဲ့လေသဘောကျတဲ့အချက်ကတော့တချင်းပေါ့ပြီးတော့သူစကားပြောလိုက်လို့ရှိရင်လေတခြားအတာရရဲ့မတူသိရမှာဘယ်လိုပြောမလဲညံ့ညံ့ပြီးပြောအဲ့လေသဘောကျကိုတိုင်လောက်ယူလို့လည်းမဖြစ်နိုင်ပါဘူးအဲ့ကြားလဲโอเคချစ်တဲ့မျိုးလုံးနဲ့ကြည့်တော့သူနေမှာပဲလေနော်ဒါပေမဲ့တူနေရာကွက်ထက်တော့လည်းမရှိပါဘူးဒါဆိုသူနဲ့အဓိကတူရဲ့အကြောင်းရင်းကတော့ကတော့ဟာဦးဝင်းနဲ့ဒီကတူညက်အကြောင်းရင်းကတော့ဟိုပါဘောနှခမ်းမွေးပေါ့နှခမ်းမွေးနဲ့မျက်နှာကျတူတယ်ပေါ့အဲ့လိုလေးပြောကြတယ်ပြီးတော့ကိုရန်လေးငယ်တော့ပုံစံနဲ့တူတယ်လို့လည်းပြောကြတယ်သဘောကျတယ်အရင်ပြောအမှန်တည်းပြောရလို့ရှိရင်လေနှခမ်းမွေးရဲရမှာဆိုလို့ပဇင်းတော့မတက်ဘူးနှခမ်းမွေးကကျွန်တော် treatment ဖြစ်နေစိတ်တယ်ငယ်ကတည်းကကျွန်တော်တခါမှမမြင်ဘူးအဲတကယ်ပြောတာကျွန်တော်နှခမ်းမွေးဆက်ဆက်ပောက်ပြီဆိုရင်လည်းအဲ့ရှစ်ကြိုက်တာကျွန်တော်လေငယ်တော့အဲ့ကိုကြီးတယောက်ဆိုရင်နှခမ်းမွေးတော်တော်မိုက်တယ်ဒီမှာသူ့ကိုအားကျငါလည်းသူ့လိုဖြစ်ချင်တယ်ဟုတ်တယ်အဲ့တော့တကယ်ဖြစ်လာတယ်ဝမ်းသာကျွန်တော်ကိုကိုခက်တယ်လို့သဘောထားအဲ့လိုခက်ခက်လေးဖြစ်အောင်ပေါ့ကျွန်တော်ကလေးနဲ့တူတာမကြိုက်ဘူးခက်ခက်လေးဖြစ်ချင်တာလေးအဲ့လိုလေးဂျန်နမဲဆန်ဆန်ကြိုက်တယ်ကျွန်တော်ကလေးဆန်တော့မကြိုက်ဘူးအော်ဦးလေးဦးဖြစ်ချင်တယ်ကလေးမဖြစ်ချင်ကိုကဦးဖြစ်နေပြီ Facebook မှာဆိုရင်ဦးလို့ခေါ်ကြတယ်အဲသူကျွန်တော်ရဲ့နာမည်ကလည်းသူတောက်ဦးဆိုတော့သူတို့ကအဖျားလေးဆော့ပြီးတော့ဦးလို့ခေါ်ကြတယ်အဲ့လိုလေးရေခုံမိုးတော့အတိုင်းမသိပါဘူးပေါ့ဘယ်လောက်ထိရင်ခုံလဲဆိုရင်ညာဆိုရင်ဒီကက်စတယ်ဝဲမှာဆိုလို့အဲ့တော့မပြောအာကျွန်တော်အကောင်းဆုံးလွတ်ခဲ့တဲ့အတွက်အကောင်းဆုံး result ရမယ်လို့လည်းထင်ပါတယ်ဒါပေမဲ့အကောင်းဆုံးတော့လွတ်ပြနိုင်ခဲ့ပါတယ်ကျွန်တော်အခုပထမဦးဆုံးပါရွှေချိုလေးကျွန်တော်ကဟိုလောက်ကတည်းကကျွန်တော်10တန်းနေ2016လောက်ကတည်းကလေကျွန်တော်ကြည့်ဖြစ်တယ်အဲ့မှာသူတို့ကကင်ယူပဲစပြီဆိုရတဲ့ရွှေချိုလေးထွက်လာရင် message ပေးတယ်အဲ့လားလေအရန်သဘောကျသေးလားငယ်နေတဲ့အဲ့တအားဖြစ်ချင်တာလေအဲ့နဲ့အိမ်နဲ့အဲ့မှာပြောပြီးတော့အဲ့ကျွန်တော်ရွှေချိုပြိုင်ချင်တယ်ဗောဆိုပြီးတော့အဲ့ဘိတ်ကနေပြီးတော့တယောက်တက်တက်လာကျိုးသားပန်းစံတက်လာပြီးတော့ရုံးကန်ပြီးတော့လွတ်ရတာဗောဗျာဒါပေမဲ့အခင်ခဲကတော့အများကြီးရှိပါတယ်ဆိုတော့ရန်ကုန်မှာတောင်တဲအဲ့လိုမျိုးလှုပ်ဖို့ဆိုတာမလွယ်ဘူးလေနောက်ခံ background ရှိမှဖြစ်မှာကျွန်တော်မှ background မရှိဘူးပတ်စံလည်းမရှိဘူးကျွန်တော်ကိုယ့်ကိုယ်ကိုစိုးစားပြီးလှုပ်လှုပ်ပြီးလှုပ်ရတာအမေကတော့အမေကခုလောလောဆယ်အမေကတော့နိုင်ငံခြားမှာပေါ့မလေးရှားမှာအမေကတော့ supporting ပေးတယ်အဖေကတော့အဖေနဲ့ဟိုကတော့အဖေနဲ့မိနဲ့နည်းနည်းဟိုဒီလေဟိုလိုဖြစ်နေတော့လေအဖေကတော့တသက်ပေါ့ကျွန်တော်ကခုလောလောဆယ်တော့အညီကိုမမတင်တူတူနေတယ်အဖေကတော့မသိဘူးပေါ့ဒါပေမဲ့အဖေကတော့ကျွန်တော်ချက်တဲ့အတွက်မကောက်ကွက်တော့ပါဘူးအမေကတော့အခုရွှေရွှေလာပြိုက်တယ်ဆိုရတာမှနိုင်ငံခြားနေပြီကျွန်တော်ပထမနေရောက်ပေးနေအမေရဲ့မြင့်တာကြီးမားဖို့ဒီကနေ့ဖြောပြလိုက်ရွှေရွှေအပြင်ကျွန်တော်forever group မှာလည်းကျွန်တော်ရှောက်ထားတယ်ဗောဇာတိတော့မပါသေးဘူးဗောသူကရှောက်ဖို့ဆိုရင်လည်းကျွန်တော်ရှောက်ဖို့လုပ်လိုက်သေးတယ်ဟိုနေကတည်းကကျွန်တော်ရှောက်ဖို့လုပ်တာဒီနေ့တော့ကျွန်တော်ဖောင်လဲနောက်ကြောက်ပါလဲဇာတိမှာလည်းကျွန်တော်မပါတော့မပါခဲ့ပါဘူးအဲကျွန်တော်အဓိကကတော့ကျွန်တော်စကားဝဲလို့ဗော
ကျွန်တော်ကဘိတ်ကလာလဲဆိုတဲ့အတွက်စကားအမြင်နဲ့မြင်တဲ့ပြမှာကျွန်တော်နည်းနည်းလေးဝဲတယ်ဝဲတယ်ဒါပေမဲ့ဝဲတဲ့ချက်ဖို့ကောင်းပါလေဗျာကိုကိုဇေဘန်ခင်ရပါသူကမခင်ဘူးတမကျွန်တော်ဟာလေတက်တော့မှာအားပေးတဲ့သူတွေရော Facebook မှာကျွန်တော်ပုံဘာပုတ်တနေအဲ့လိုစောက်ပြီးအားပေးတဲ့သူတွေရောကျွန်တော်တယောက်ချင်းစင်တာကိုအရင်ချက်ပါတယ်အဲကျွန်တော်ချက်တဲ့မြေလုံးလေးနဲ့ချက်ပေးကြပါကျွန်တော်တယောက်တည်းစူးစမ်းနေရတာဖြစ်တဲ့အတွက်ကျွန်တော်အဆန်းကိုစူးစမ်းတော့ဖို့ရှိပါတယ်ကျွန်တော်အားပေးကြပါဒီတူတောက်ဦးဆိုတဲ့နာမည်လေးတွေမှာထားပေးကြပါဦးလို့တောင်းဆိုချင်ပါတယ်ခင်ဗျာ